Okay YouTube short ကနေမှာကျွန်တော်တို့ဝင်ငွေရနိုင်ဖို့အတွက်နဲ့လက်ရှိဝင်ငွေရနေတဲ့ကိုယ့်ရဲ့ channel ကိုပါပျက်စီးမသွားအောင် YouTube ကနေမှာ2023ခုနှစ်ရဲ့စီမင်းစည်းကမ်းအတိလေးတွေကိုကျွန်တော်တို့ဖက်ကနေမှာဒါလက်ခံဖို့အတည်ပြုပေးဖို့ဒါလိုအပ်တာပေါ့နော်အဲ့ထက်ကနေမှာကျွန်တော်တို့ကနေ့ဗီဒီယိုဖိုင်ထဲမှာဆိုရင်အဲ့ဒီ YouTube ကနေမှာထုတ်ထားတဲ့ပြောင်းလဲလာတဲ့ဒီစီမင်းစည်းကမ်းအတိတွေကိုကျွန်တော်တို့ဘယ်လိုအတည်ပြုရမှာလဲဘယ်လိုလက်ခံရမှာလဲဆိုတာကိုဒီဗီဒီယိုဖိုင်ထဲမှာအသေးစိတ်မျှဝေပေးတော့မှာပဲဖြစ်ပါတယ်မိတ်ဆွေများလုံးမင်္ဂလာပါ YDG မြန်မာမှာကြိုဆိုပါရစေ။ခဏအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မတင်ပြခင်မှာကျွန်တော်တို့ရဲ့ channel နဲ့မိတ်ဆက်ပေးချင်ပါတယ်။ကျွန်တော်တို့ဒီ YDG မြန်မာ channel ဒီ YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအမြဲလိုတင်ဆက်ပေးသွားမယ် channel လေးဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့က YouTube နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုအမြဲလိုလေ့လာနေတဲ့လူတစ်ယောက်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကိုမဖြစ်မနေ like and subscribe နှိပ်ထားပေးပြီးတော့ကျွန်တော်တို့တင်တဲ့ဗီဒီယိုဖိုင်တစ်တွေကိုမိတ်ဆွေတို့များထံဒါအမြဲတမ်းလိုမြင်တွေ့ရအောင်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ subscribe ရဲ့ဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုပါတီးပြီးတော့အပေါ်ကအိုးရွေးထားပေးမယ်ဆိုရင်ကျွန်တော်တို့တင်တဲ့ဒီ YouTube နဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှဒီမိတ်ဆွေရဲ့ဖုန်းပန်းသားမှာ note လေးတွေအမြဲတမ်းလိုတက်လာမှာပဲဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်တို့subscribe နဲ့ဘေးနားခေါင်းလောင်းကိုတီးပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်တို့ခဏဗီဒီယိုဖိုင်ထဲမှာကျွန်တော်တင်ပြပေးမယ်အကြောင်းအရာလေးတွေကိုကျွန်တော်စပြီးတော့တင်ဆက်ပေးပါမယ်ဟုတ်ကဲ့ပါပထမဆုံးမှာတော့ကျွန်တော်တို့ကဒီ YouTube ရဲ့စီမီစကန်တိလေးတွေကိုကျွန်တော်တို့လက်ခံနိုင်ဖို့အတွက်နဲ့အတီးပြုပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဘယ်ကနေတွားပြီးလုပ်ရမှာလဲဆိုရင်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ဒီ YD Studio ထဲကိုဝင်ပြီးတော့ဒါလုပ်ပေးရမှာပေါ့နော်တကယ်လို့ကိုကဒီထဲမှာဝင်မလုပ်ပေးချင်ဘူးဆိုလို့ရှိရင်လည်းရတယ်ဒီကိုယ့်ရဲ့ဖုန်းထဲမှာပါတဲ့ Google Chrome ထဲကနေမှတွားလုပ်လဲရပါပေါ့နော်ဒါပေမဲ့ကျွန်တော်ကတော့အလွယ်အနေနဲ့ကျွန်တော်ဒီ YD Studio ထဲကိုပဲကျွန်တော်တခါလေးတိုက်ရိုက်ဝင်ပြီးတော့ဒါမိတ်ဆွေတို့လည်းဒါပြထားပေးတော့မှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီ YD Studio ကိုတစ်ချက်တော့တွားပါမယ်ကျွန်တော်တို့ဒီ YD Studio ထဲကိုရောက်ရှိသွားပြီဆိုလို့ရှိရင်ကျွန်တော်ကဘယ်လိုလုပ်ရမှာလဲဆိုလို့ရှိရင်ဒီမှာပထမဆုံးတော့ကျွန်တော်တို့မိတ်ဆွေမြင်တွေ့ရမှာကဒီကိုယ့်ရဲ့ဒီ YD Studio ထဲမှာပေါ့နော်ဒီအပေါ်ဆုံးမှာပေါ့အခုလိုမျိုးသူက note လေးတွေပေါ်လာမှာပေါ့နော်ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ကဘာလုပ်ရမှာလဲဆိုရင်ဒီနေရာမှာတိုက်ရိုက်တွားမယ်ဆိုလို့ရှိရင်လည်းရတယ်ဒါမှမဟုတ်ရှိရင်ဒီအောက်မှာရှိတဲ့ဒီဒေါ်လာပုံစံလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါမယ်ဒီနေရာမှာဒီဟိုပေါ့နော်ဝင်ငွေမရသေးတဲ့ channel တွေဆိုလို့ရှိရင်တော့အခုလိုမျိုးပေါ်လာမှာမဟုတ်ပါဘူးเนาะဒါကတော့ကျွန်တော်တို့ဒါဝင်ငွေရနေတဲ့ channel တွေမှာဒါလည်းအခုလိုမျိုးပေါ်မှာပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်အခုလိုမျိုးပေါ်လာမယ်ဆိုရင်ကျွန်တော်တို့ဘာလုပ်ပေးရမှာလဲဆိုတော့ဒီမှာပေါ့နော်မိတ်ဆွေဒီမှာတစ်ချက်ကြည့်လိုက်ပါနော်ဒါကတော့ကျွန်တော်ဒီဝင်ငွေရနေတဲ့ channel ဆိုလို့ရှိရင်အခုလိုမျိုးပေါ်မှာနော်ဟုတ်ပြီကျွန်တော်တို့စပြီးတော့အတည်ပြုမယ်လက်ခံမယ်ဆိုလို့ရှိရင်ဘယ်ကနေတွားမှာလဲဆိုဒီမှာပေါ့နော်review and accept ဆိုတဲ့နေရာကိုကျွန်တော်တို့တွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီအပြာရောင်စာတန်းလေးကိုတစ်ချက်လောက်ကျွန်တော်နှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်ဒီနေရာမှာဘာဆက်လုပ်ရမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပါဘောနော်မိတ်ဆွေတို့နားလေဆိုလို့ရှိရင်တော့ဒါအကုန်လုံးဖတ်ကြည့်လိုက်ပေါ့နော်ဒီနေရာမှာဒီအပေါ်ဆုံးမှာတစ်ချက်တော့ကျွန်တော်ပြောပြပေးချင်ပါတယ်ဒီအခုကျွန်တော်ဒီစီမင်းစည်းကမ်းအချက်လေးပေါ့နော်ဒီအတိလေးတွေကိုကျွန်တော်လက်ခံနိုင်ဖို့အတွက်ပေါ့နော်လက်ခံဖို့အတွက်နဲ့ကျွန်တော်တို့အတည်ပြုပေးဖို့အတွက်ဆိုလို့ရှိရင်နောက်ဆုံးကျတော့သူကဟိုပေါ့နော်နောက်ဆုံးတက်တန်းသူဘယ်လောက်ထားလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီလာမဲ့ဒီ2023ခုနှစ်ပေါ့နော်ဒီဇူလိုင်10ရက်အထိပေါ့နော်ဒါနောက်ဆုံးထားပြီးတော့ကျွန်တော်ဒါလေးတွေကိုအတည်ပြုပေးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒါလေးတွေကိုဒီဇူလိုင်10ရက်နေ့မတိုင်ခင်ပေါ့နော်ဒါလေးကိုကျွန်တော်တို့ကအတီးမပြုဘူးဆိုလို့ရှိရင်ကိုယ့်ရဲ့ဒီဝင်ငွေရနေတဲ့ channel လေးကိုပါဒါဖြတ်ချက်ခံရမယ်လို့သူက C scan ထဲမှာတော့ဒါရေးပြပေးထားတာပေါ့နော်ဒါကြောင့်မို့ကျွန်တော်ဒါလေးတွေကိုဒါလူတိုင်းเนาะကြည့်ချက်ဒီဝင်ငွေရနေတဲ့ channel တိုင်းပေါ့နော်မဖြစ်မနေတာလက်ခံပေးဖို့တော့လိုအပ်တာပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်ကဒါလေးတွေကိုတီးသွားပြီဆိုတော့ဒါအသေးစိတ်ကတော့မိတ်ဆွေများဒီနေရာကိုနှိပ်ပြီးတော့ဒါဝင်ဖတ်လို့ရတာပေါ့နော်မိတ်ဆွေတို့ဖတ်တတ်တယ်ဆိုရင်ပေါ့နော်ကျွန်တော်ကတော့မဖတ်တတ်ပါဘူးကျွန်တော်အနေငယ်ပဲတီးတာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကဒီ step 1ကိုအရင်ဆုံးအတည်ပြုပေးပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ကဒီ step 1အနေနဲ့ဒီ review ဆိုတဲ့နေရာကိုတစ်ချက်နှိပ်ပါပြီးရင်တော့ဒါလေးတွေကိုမိတ်ဆွေတို့နားလေရင်တော့ဖတ်ကြည့်ပေါ့နော်ကျွန်တော်တော့မဖတ်တော့ဘူးကျွန်တော်တို့ဒီနားမလဲပေါ့နော်ဒါပေမဲ့ကျွန်တော်တို့နားလေဒီဖြစ်စီနားမလဲဒီဖြစ်စီကျွန်တော်ဒါကတော့အတည်ပြုပေးရမှာပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်အောက်ဆုံးကိုဆွဲမယ်ပြီးရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့ဒီ၄တောင်းကွက်ထဲမှာပေါ့နော် I accept ဒီကောင်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်ပါပြီးရင်တော့ကျွန်တော်ဒီမှာပေါ့နော် accept ဆိုတဲ့ဟာတစ်ချက်တော့ထပ်ပြီးနှိပ်ပါဒါကျွန်တော်တို့ step 1ပြီးတော့ပါပြီဟုတ်ပြီကျွန်တော်တို့ step 2ကိုထပ်ပြီးတွားမယ်review ကိုထပ်ပြီးနှိပ်လိုက်ပေါ့နော်ပြီးရင်တော့ဆောင်းနာကလိုမျိုးပါပဲကျွန်တော်အပေါ်ဆုံးကိုဆွဲပြီးတင်ပေးလိုက်ပါဆွဲပြီးတင်ပေးလိုက်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒီ၄တောင်းကွက်ထဲကိုတစ်ချက်ထပ်ပြီးနှိပ်ပေးပါပြီးတော့ဆောင်းနာကလိုမျိုးပါပဲကျွန်တော်ဒီ accept ကိုထပ်ပြီးနှိပ်ပေးပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော်step 1ကို step 2ကိုကျွန်တော်ပြီးတော့ပါပြီပြီးရင်တော့ဒီအောက်မှာရှိတဲ့ကျွန်တော် submit ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးနှိပ်ပေးပါဒါဆိုလို့ရှိရင်တော့အခုလိုမျိုးပေါ်လာမှာเนาะဒီနေရာမှာပေါ်လာတဲ့ဟာကကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီမှာပေါ့နော်YouTube short ကနေမှာကျွန်တော်စပြီးတော့ဝင်ငွေရဖို့အတွက်ပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့ဒီဟိုပေါ့နော်ဒီ YD Studio ထဲမှာပေါ့နော်ဒီ analytics ထဲမှာ
YouTube short နဲ့ပတ်သက်တဲ့ဒီ revenue တွေကိုပေါ်လာဖို့အတွက်ဆိုလို့ရှိရင်ဘယ်အချိန်ကနေစပြီးတော့ပေါ်မှာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ဖေဖော်ဝါရီလ1ရက်နေ့မှာစပြီးတော့ဒါဝင်မှာပေါ့နော်အခုဆိုလို့ရှိရင်ဒါဇန်နဝါရီပဲရှိသေးတယ်ပေါ့နော်ဖေဖော်ဝါရီလ1ရက်နေ့ကနေစပြီးတော့ဒါ YouTube short ကနေမှကျွန်တော်တို့စပြီးတော့ဝင်ငွေရမှာပေါ့နော်ဟုတ်ပါပြီဒါလေးကိုကျွန်တော်တီးပြီးဆိုလို့ရှိရင်ဒီမှာ10 on ဆိုတဲ့ဟာတစ်ချက်လောက်ထပ်ပြီးနှိပ်ပါပြီးတော့ခုလိုမျိုးပေါ်လာမှာနော်ခုလိုမျိုးပေါ်လာမယ်ဆိုရင်ဒီအောက်မှာရှိတဲ့ကျွန်တော်10 on ဆိုတဲ့ဟာတစ်ချက်လောက်ထပ်ပြီးနှိပ်ပါပြီးတော့ဆောလာကလိုမျိုးပါပဲကျွန်တော်အပေါ်ကိုထပ်ပြီးတော့ဆွဲပြီးနော်ဆွဲပြီးတင်ပေးပါပြီးတော့ဒီအောက်မှာရှိတဲ့ဒီ I accept ကိုထပ်ပြီးတော့နှိပ်ပါပြီးတော့ကျွန်တော်ဒီမှာပေါ့နော် accept ဆိုတဲ့ဟာကိုတစ်ချက်လောက်ထပ်ပြီးတော့နှိပ်ပေးပါဒါဆိုလို့ရှိရင်တော့အခုလိုမျိုးဒီနေရာမှာဒီမှာပေါ့နော် active ဆိုပြီးတော့အခုလိုမျိုးပေါ်သွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဒါအတည်ပြုတာလက်ခံတာဒါအောင်မြင်သွားပြီပေါ့နော်ဖေဖော်ဝါရီလ1ရက်နေ့ဆိုလို့ရှိရင်သူကကျွန်တော်တို့ဒါစပြီးတော့ဒါ YouTube short ကနေမှကျွန်တော် YouTube short လုပ်မယ်ဆိုလို့ရှိရင်ဒါစပြီးတော့ဝင်ငွေရရှိလာမှာပေါ့နော်ဟုတ်ပါပြီကျွန်တော်တို့ဒီကနေ့ဗီဒီယိုဖိုင်လေးကတော့ဒါတော့ပါပဲမိတ်ဆွေတို့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ကိုယ့်အတွက်ဒါအကျိုးတစ်စုံတစ်ခုဖြစ်မယ်ဆိုလို့ရှိရင်ပေါ့နော်ဒါ like လေးတစ်ချက်ပေးပြီးတော့နောက်ထပ်ကြာရှင်းနေတဲ့လူတွေထပ်မံပြီးတော့တည်ရှိသွားအောင်ဆိုလို့ရှိရင်လည်းlike လေးပေးပြီးတဲ့နောက်ပိုင်းမှာshare ဖြင့်တယောက်တစ်ချက်လောက်ကူညီပေးတော့ကြပါအောင်လို့ကျွန်တော်တို့ပြောကြရင်ကျွန်တော်တို့ဒီနေ့ဗီဒီယိုဖိုင်လေးကတော့ဒီလောက်နဲ့ပဲရနေလိုက်ပါမယ်အားလုံးကိုပဲကျေးဇူးတင်ပါတယ်